ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ပေါ့နော်ဘလန်ပါလေးနဲ့ပြောချင်လဲဆိုတော့ဒီဗီဒီယိုဖိုင်ကိုကျမရဲ့ YouTube မှာတော့၎င်းကျမရဲ့ဒီ General Service Page ပေါ့နော် K Visa Consulting General Service Page တွေမှာတင်သွားမှာဖြစ်ပါတယ်ဒါပါဆိုတော့ဒါကတော့ကျမဘဟုတုတအနေနဲ့တော့၎င်း knowledge sharing ပေါ့နော် sharing knowledge လေးလုပ်ချင်သွားတာဖြစ်တယ်ဘာလို့ဆိုတော့တောင်ကိုရီးယားနိုင်ငံကိုလာရောက်ချင်ကြတဲ့လူတွေတရားဝင်နည်းလမ်းကြတဲ့ပေါ့လေလာရောက်ချင်ကြတဲ့ညီကောင်မောင်မများလည်းရှိတဲ့အတွက်ကြောင့်လို့ပေါ့နော်အဲ့ပေါ်မှာကျွန်မဒီကိုရီးယားနိုင်ငံတောင်ကိုရီးယားနိုင်ငံမှာကျွန်မစနေနေ့ကြော်တာကာလအတွေ့အကြုံနဲ့အတူပြီးတော့ဥမာတောင်ကိုရီးယားနိုင်ငံမှာတရားဝင်နေနဲ့လာရောက်လို့ရတဲ့အခြေအနေတွေကအများကြီးမရှိဘူးအဲ့တဲမှာအခုလူငယ်တွေပိုင်းဆိုရင်တော့ဗာနဲ့လာကြလဲတော့ဒီ4 visa ရှိတဲ့အော်ဟောက်လုံးဆိုကိုရီးယားဘာသာစကား language program ပေါ့နော်ကိုရီးယားဘာသာစကား program နဲ့ပြီးတော့လို့ရှိရင် D2 student visa ဖြစ်တဲ့ D2 ပေါ့နော်ဒီနှစ်ဒီ association degree တို့ပြီးတော့ undergraduate graduate တွေပြီးရင်PhD ပေါ့နော်အဲ့ဒီ visa နဲ့လာရောက်ကြတယ်ပေါ့နော်အဲ့လိုလုပ်တဲ့ခါကျရင်ကျမတို့ကျောင်းသားကျောင်းသူတွေပဲဖြစ်ဖြစ်ဒီကကိုရီးယားနိုင်ငံကိုD4 D2 နဲ့လာရောက်ဖို့စဉ်းစားတယ်ရွေတယ်ရည်မှန်းချက်ရှိတယ်လာရောက်ကြမယ်ဆိုရင်တော့ဘယ်လိုမျိုးလေးတွေပြင်ဆင်ထားရမယ်ဘာတွေဘယ်လိုသိထားရမယ်ပြီးဘယ်လိုမျိုးကိုယ်ကစိတ်နေစိတ်ထားနဲ့ကြိုတင်ပြင်ဆင်ထားရမယ်ရှိထားရမယ်ဆိုတဲ့အရာပေါ်မှာပေါ့နော်အဲ့ပေါ်မှာကျွန်မဒီဗီဒီယိုဖိုင်ကတော့ဒါ introduction နေနဲ့ပဲသွားမှာဖြစ်တယ်နောက်ပိုင်းနေကျကျွန်မတစ်ဆင့်ပြီးတစ်ဆင့်ပေါ့နော်အပတ်လိုက်ပေါ့အဆင့်လိုက်နဲ့အပိုင်းလိုက်နဲ့ကျွန်မပြောပြသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မဒီဗီဒီယိုကျွန်မဒီ YouTube channel ပဲဖြစ်ဖြစ်ကျွန်မရဲ့ page မှာပဲဖြစ်ဖြစ် like and share လေးလုပ်ပြီးသွားဖို့လည်းတရားနေပြီးတော့တောင်းဆိုလိုပါတယ်ဆိုတော့ကိုတောင်ကိုရီးယားလိုနိုင်ငံမျိုးအရှေ့တောင်အာရှတွေမှာအာရှတိုက်တွေထဲမှာအာရှတွေနိုင်ငံတွေမှာဆိုရင်တောင်ကိုရီးယားတို့ဂျပန်တို့တွေဆိုတာကဗီဇာခက်ခဲတဲ့နိုင်ငံတစ်ခုဖြစ်တယ်ဗီဇာရရှိတဲ့ခါကျရင်ရှိတဲ့ခါကျမှအစစ်စစ်ပြောင်းလဲဖို့အတွက်မှာခက်ခဲတဲ့နိုင်ငံတစ်ခုအလွယ်တကူမရတဲ့နိုင်ငံတစ်ခုမှာဖြစ်တဲ့ကြောင့်မလို့ဒါပေမဲ့အဲ့ဒီပုံမှာသူများတွေဆိုရင်ဒီအစစ်စစ်ပေါ့နော်ဥမာ PR ထိဥမာ resident visa F2 PR ဒါမှမဟုတ်ရင် citizen တိရသွားတဲ့လည်းရှိတဲ့အတွက်ကြောင့်မလို့အဲ့လိုလိုမျိုးတွေရသွားလို့မှာဘယ်လိုမျိုးနဲ့သူတို့မှာပြင်ဆင်ထားပြီးတော့ဘယ်လိုမျိုးနဲ့လာရောက်တယ်ဘယ်လိုမျိုးနဲ့ပြင်ဆင်ထားပြီးတော့ဘယ်လိုလေးအခြေအနေတွေနဲ့ရှိပြီးတော့မှဒီအဆင့်တိရောက်သွားတယ်ဆိုတဲ့ပုံမှာလည်းပဲဒါကျမအနေနဲ့ဒါတကားတော့၎င်းကိုရီဂျိုတင်ပြင်ဆင်ထားတယ်တည်ထားတယ်ဆိုရင်တော့ကိုရီရောက်လာတဲ့ခါရှိတဲ့ခါကျရင်ဒီလိုအခက်အခဲတွေရှိတာပဲဒီလိုမျိုးတွေကြော်ဖြတ်ရတာပဲဆိုတာတည်ထားရဆိုရင်စိတ်တပန်တက်တာပေါ့လေနော်ဘာလို့ဆိုတော့အားလုံးကစိတ်တက်တွေကြလက်လျှော့ပြီးတော့တချို့ဆို suicide ပေါ့နော်ကိုတက်တဲ့အထိလောက်သွားတဲ့အတွက်ရှိတဲ့ကြောင့်အဲ့လိုမျိုးလေးလည်းမရှိရအောင်ကြိုတင်ကာကွယ်ရေးနေနဲ့ကြိုတင်တည်ထားတဲ့အရာလေးတွေကြိုတင်လေးလာလို့ရအောင်ကြိုတင်စူးစမ်းလေးလာလို့ရအောင်ကြိုတင်ပြီးတော့ပြင်ဆင်ထားလို့ရအောင်လို့အတွက်ကိုရည်ရွယ်ပြီးတော့ကျွန်မဒီဗီဒီယိုဖိုင်လေးကိုပြုလုပ်ရခြင်းဖြစ်ပါတယ်လို့ဟုတ်ကဲ့ပါနောက်ဗီဒီယိုဖိုင်တွေမှာအပိုင်းလိုက်ပေါ့နော်အပိုင်းလိုက်ကိုပြောပြသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်လို့ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်